爸，ဘာလို့လိုင်းပေါ်မှာအမုန်းတွေပေါ်အောင်ဘာတွေရှောက်ပြောနေတာ။မုန်းပွားအောင်ပြောတာမဟုတ်ပါဘူး။သူတို့ပြောသလိုငါဖိုးကြီးဆိုတော့လူငယ်တွေကိုလမ်းမှန်အောင်တဲ့ပေးတာ။ငါအနေနဲ့ကြည့်ရင်အဲ့လူငယ်တွေချီးကလေးလောက်ပဲရှိသေးတယ်။ပြောပြတာစိတ်မဆိုးနဲ့တောကားတွေမများနဲ့ငါလည်းအတန်းရှင်းနေအများကြီးရသွားပြီနာမည်တွေဒါကြီးသွားပြီ။ဒိုင်ရောပရိဒါတွေလုံးတယ်တို့ဘာတို့မင်းတို့လိုင်းပေါ်မှာမင်းတို့မကြွယ်နဲ့ငါမင်းတို့ပွဲစားအစ်စ်မဲ့တတ်မှတ်တာစောက်ရန်ဟော့မှကိုယ့်ရဲ့အတန်းရှင်းကိုယ့်ရဲ့ကိုကျိုးစည်းဝါးအတွက်ကိုပရိဒါလုံးပြရဲ့လူတွေလည်းရှိတယ်တချို့သောလူတွေပြောတာနော်ထိရင်တော့နာမထိတော့မနာနဲ့အေးစီဇီတာကြီးငါတို့နဲ့အေးစီပဲကိုယ့်ကိုအဲ့ထဲမှာဝင်သွားပြီဆိုတော့နာလိုက်တော့အဲ့လေရွှေဆွဲကြိုးကြီးတွေဆွဲမယ်ဘာကိုကြီးတွေညာကိုကြီးတွေမင်းစပ်ပါကိုကြီးတွေမင်းတို့လုံးမကြောက်ရအောင်လို့ကွာအာကျိုးတို့ရိုက်တာကလေးလေးကိုဟွာဖြစ်တယ်တို့ဒီဟာဖြစ်တယ်တို့လီးဖြစ်တယ်တို့အချာချာဖြစ်တယ်တို့ပြောပြီးကလေးလေးကိုလူကြတယ်ပေါ့နော်ကလေးလေးခိုးတဲ့တခိုးပါလူကြတယ်ဆိုတော့မြန်မာနိုင်ငံတော်ကြီးမှာအခုမင်းတို့လူဘုံတွေကငါတွေ့ပြီစောက်အစင်တမ်းမရှိတဲ့ယောက်ျားတမ်းနဲ့ကွာမိမလို့မိမရပါစကြီးထမိန်ပတ်ထားမှာမင်းတို့ကနော်အသက်လည်းကြီးနေပြီကွာကိုယ်အသက်လည်းကိုကြီးအောင်စောက်ရှက်မရှိဘူးအလကားနေဆဲနေဗီဒီယိုတစ်ပုတ်မှာဆဲတဲ့ဟာကိုတဝက်လောက်ပါနေတယ်ဘာလို့ဖို့လဲမရှက်ဘူးလားမရှက်ဘူးလားမရှက်ဘူးလားတကယ်စိတ်ပြတ်ဖို့ကောင်းတယ်ကွာအဲ့အောက်မှာလိုက်ရောင်တဲ့ကောင်ရှိသေးတယ်အမီးဆွဲပြီးလိုက်ရောင်တဲ့ကောင်ရှိသေးတယ်သူများဟောင်းအောင်လိုက်ပြီးအီလောက်ပြီးအမီးလိုက်ဆွဲတဲ့ကောင်အမီးလိုက်ဆွဲတဲ့ကောင်လည်းနေရာတိတယ်နေရာတိတယ်နော်သားလေးစကားပြောမယ်နော်စကားပြောမယ်အဲ့ကြမှာနော်ဟာမင်းကိုပြောတာမဟုတ်ဘူးအကိုကိုပြောတာမဟုတ်ညီလေးကိုပြောတာမဟုတ်မလုံးနဲ့နော်မလုံးနဲ့အဲ့ကြမှာငါတော့တတ်နိုင်ဆုံးငါအေးဆေးပဲနေချင်တာပျော်ပျော်ပဲနေချင်တာငါလှူမယ်တန်းမယ်ကိုတတ်နိုင်တဲ့ကကူညီပေးမယ်ဒါပဲအာချောင်းနေဆိုတာအာချောင်းတိုင်းမကောင်းဘူးနော်အာသီးရောင်နေဆိုတာမိန်းမတွေပဲကောင်းတယ်နော်အာသီးရောင်တိုင်းမကောင်းဘူးမှန်ကန်အာသီးရောင်တော့တော်သေးတာပေါ့ကွာငါပေါက်ပန်း40လေကွာဘာဒီမှလည်းမသိဘူးပြောတာတစ်မျိုးဆဲတယ်ရှောက်ချက်ခတ်နေတာပဲဆဲတယ်ရှောက်ချက်ကတယ်ဘာလို့ဆဲလို့ဆဲမှလည်းမသိယောက်ျားမလားငါနေတဲ့နေသိတယ်လေပြောချင်လားရှာပြောလေငါတော့ကြုံရင်ပြောမှာနော်ငါတော့ကြုံရင်စကားပြောမယ်ကြိုပြီးပြောပြထားတာငါတော့ကြုံရင်စကားပြောမယ်ဟုတ်ပြီနော်ငါတော့ကြုံရင်စကားပြောမယ်ငါအေးချမ်းနေတယ်ဆိုတာနေလို့ရတဲ့အတိုင်းအတာထိငါနေမှာနေလို့ရတဲ့အတိုင်းထားဒီကိုငါအေးချမ်းနဲ့ငါဘယ်ကိုကူညီရမလဲဘယ်ကိုငါပန့်ပိုးရမလဲဘယ်ကိုငါဖေးမရမလဲဆိုတာကိုငါနေလို့ရတဲ့အချိန်ထိနေမှာနော်နေလို့မရအောင်လှုပ်လိုက်မနေဘူးရှင်းလားယောက်ျားမဟုတ်လားယောက်ျားစကားပဲပြောဘာစောက်ရှက်မရှိဘူးမရှက်တတ်တာလားဘလို့လဲမသိဘူးငါစဉ်းစားလို့တော့မရအောင်အဲ့ကောငါ့ကိုပြောတဲ့လူတွေအများကြီးရှိတယ်ငါတောင်းပြန်မပြောဘူးအခုလည်းမင်းနာမည်ကိုငါထည့်ပြောလို့ရနော်မင်းပျော်သွားမှဆိုလို့ငါနာမည်ထည့်ပြောရရင်ငါအတန်းရှင်းရအတန်းအရှိလည်းမရအောင်တိုးလည်းမရအောင်မင်းရှင်းလားရရှည်လည်းမရအောင်တိုးလည်းမရအောင်ရှင်းလားတချို့ရရအာဒီရရောင်ရင်တိုင်းရောင်လို့မရဘူးအနေရရမ်းများတယ်မလုပ်ပါမင်းဒါလေးတင်မှာဒါလေးစားရတယ်ဆိုရင်လေဒီမြဟာလေးပြောကွာနော်မှန်တာလေးပြောယောက်ျားလို့ပြောနော်အားချောင်းလည်းမကောင်း